தேவா ஆவுதா பொறனகேயி தமதிங்காக மாதிரேயி தெங்கிடம் ஆனி தௌடம் பகவதா கதா காரவ கதேசா பாதிடம் ဘာဝတိယေဝဗန္ဒေသမုလေးဘေကုအာရဘာဘုနာဘုဗံဘေကဝေဒသာရာနံအာနကောနာမမှုရေငောအဟောတိတန္တဒသာရာအာနကေဂတိတိအညာအာနိဩရေဟုခောသောဘေကုဝေသမယောယံအာနကတမှုရေငတဘောရဏံပောက်ခရဖလကံအန္တရာတာယီအာနိသင်္ဃာတောဝအဝသိတိတိ ဧဝမာတိနာဗန္တိဘဂဝါတာပါတိတံသောအပမသံယုံ၌ပင်လေးရှိသင်္ဃာနာတေမာတေမြတ်တို့သင်္ဃာနာတင်တာကဲ့သောအာနိသောမြည်သောတရားဒေသနာတော်ကိုဘုန်းတော်ကြောက်ပါနှင့်ပြေဆုံးတော်မူသောတပည့်ညုမြတ်စွာဘုရားသခင်သည်အဘယ်ရည်သာ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဘယ်သောသောအချင်းရာအဖြင့်ဟောကြားတော်မူခဲ့ပါသနည်းငါရှင် အဝတိပြေရနိုင်များစွာသောရဟန်းတို့ကိုအကြောင်းပြု၍ဘုဒ္ဓဘုဗံဘေကဝေဒသာရာနံဝါနကောနာမမှုတွင်ဟောသည်အစရှိသည်ဖြင့်ဖြစ်သားရဟန်းတို့ရှင်း၌ဖြေဘူးအကြောင်းတို့တစ်ခုဒီကလူတိုင်းသာပြည်သူဘိုလ်လူတို့အပေါ်မှာဇေကိုင်းတခင်ရခွန်ကိုရယူလေရှိသည်ဖြင့်ဒါသာရဟအမိရသောတရားဆောင်သောမင်းတို့၏လက်ထက်အခါဝယ် သမုဒ္ဒယယေပြင်းမှာခင်္ဃာယေပြင်းမှာအစဉ်သဖြင့်မျောလာခဲ့သောဘေပဇွန်ဘဇွန်လက်မှာကိုဘဇွန်လက်မှာဖြင့်ပြီးသောစီကြီးတစ်ခုရှိခဲ့ပါသည်ထိုဘဇွန်လက်မှာဖြင့်ပြီးသောစီကိုတိလာသိရှိသောဆယ်နှစ်ယူဇနာတွင်ဝင်ငင်းညင်းသာသာအတန်ကိုကြားနိုင်ခဲ့ပါပြီသည်ခြေသာယံတို့ ထိုအာနကမြည်သောပဇွန်လက်မှစီကြီးကာလရှိလျာ၍တိဗံများလာသည်ရှိသောစီဤကိုယ်တည်းစီကွက်သည်တဖြည်းတဖြည်းပြက်ခဲလပဲ့ခဲလပောက်ခဲလာသည်ရှိသောဒါသာရမင်းတို့သည်ထိုစီဤကိုယ်တည်းပေါက်ကွဲသည့်နေရာဝယ်ရွှေပြားငွေပြားအစာတိတို့ကိုအစာသွင်ခြင်းဖြင့်ဖားခဲ့ချေခဲ့ကြပါကုန်သည်ခြေသားရန်တို့ ကာလရှိလျာကြာမြင်လာသည်ရှိသောထိုအာနကမြည်သောဘဇွန်လက်မှစီဤမူလစီလုံးစီကိုဖြစ်သောဘဇွန်လက်မှကိုယ်အလုံးပြောက်၍နောက်ထပ်ဖာအထေအသောရွေပြားငွေပြားတည်ဟုသောစီကိုယ်လုံးသာကျွမ်းကြံပါတော့သည်ထိုခါ၌ထိုအာနကမြည်သောစီကိုတိလာသည်ရှိသော အနည်းငယ်မြသာလင်အတန်ကြီးနိုင်ပါတော့သည်ရှင်သာယာတို့၏အတူပင်လည်နောင်နာကကာလ၌လေယဟန်တော်တို့သည်အခြင်းငါဖျားဟောကြားသည့်တထာဂတဗာတိတဖြစ်သောတရားဒေသနာသုတ်တန်တော်တို့သည်တရားအချင်းလီနည်းနဲ့ကုန်၏အနဲ့အချင်းလီနည်းနဲ့ကုန်၏လောကုတ္တရာဖြစ်သောမေဖို့နိဗ္ဗာန်နှင့်လီစကုန်၏ အတ္တဇီဝပုဂ္ဂိုလ်သာတိတော်မှာစိတ်သုံးသောသုံးညတသဘောနှင့်လိစရှင်ကုန်၏သို့သောသဘောရှိသောငါဘုရားဟောကြားသည့်သုတ်တံတရားတို့ကိုတရားဟောပုဂ္ဂိုလ်တို့ဟောကြားသည်ရှိသောယောသေးသောနာကြတော်မြေမဟုတ်ဤတွား၍သကေသနာကောင်းသည်ဟု၍မမှတ်ခြင်း ညာ ထိုတရားကိုယွဆိုဟောကြားအသည်ရှိသောနားထောင်ကြမည်မဟုတ်ထိုတရားကိုသင်ကောင်းသည်နာကောင်းသည်ဟူ၍မြပင်မှတ်တင်ကြတော့မည်မဟုတ်ချေထိုနောက်အနာဂတ်ကာလဝေရဟန်တော်တို့သည်အကျဉ်းသို့သဘောရှိသောသုတ်ဆန်းကာတာဆန်းတို့ကိုကြပြားဆရာသာရေးဆရာပညာရှိကဝီတို့သည်ဖွဲ့သည်ကုန်းအပ်ပါကုန်၏ ဆံပြသောအခရာဆံပြသောပုဂ္ဂိုလ်တို့နှင့်ပြည်ဆုံးပါပေကုန်၏။သာသနာပြင်ပပါရကပုဂ္ဂိုလ်တို့ဖွဲ့စည်းအပ်သည့်သာဝကပါတိတာမျိုးဖြစ်သည့်နာပြောပွဲရှိသောထိုသို့သောဘောရှိသောဂါထာဆံသုံးဆံတို့ကိုသာလျှင်နောင်အနာဂတ်ကာလဝဲယူသည်စွာကြားနာကြကုန်လတ္တ
ทูตุตบอชิโตกาถาสังตุสังโฆโหจะมาตาเลนนาท่องจะกุณฑะทูตุตบอชิโตตุสังกาถาสังโฆมานาคงติสิงคงติมะคงติหูยมะเถญญะกุณฑะตังเจตายันโนอีนิภิญงาพะยะโหจะอติณะลีณะเนละตอตะดาณะอะเถิเวชิโตโลกุตยาอโจณะลีสะโต ငါသာဇီဝပုဂ္ဂိုလ်မှာစိတ်တည်ကိုဖော်ပြတတ်သည်သုံးညတသဘောနှင့်လေးဆက်ရှင်သောငါဖျားသည်လေးစဉ်ခြေကဘာတသိန်းကာလကြောင့်ဘာတိသာသရိယတို့ကိုစီးဘူးမှဟောကြားနိုင်သည်နင်းနေသောတရားတော်တို့သည်ကွယ်ပကုန်လိမ့်မည်တို့ရာကားချက်သာရဟန်တို့ငါတို့သည်တမှုကဖျားဟောစင်စစ်ဧကံဖြစ်သည့်သဒ္ဒါအပြင်လေးနဲ့နဲ့အနေအပြင်လေးနဲ့နဲ့ လောကုတ္တရာဖြစ်သောမေဖို့နိဗ္ဗာန်ဒီဟုသောအကျိုးနှင့်လေးဆက်ရှင်သန္တာဇီဝပုဂ္ဂလာတို့မှတကယ်စိတ်တည်ကိုဖော်ပြသည့်သုံးညတသဘောနှင့်ဆက်ရှင်သောဤဖျားဟောသုတ်တန်တို့ကိုဟောကြားအပ်သည်ရှိသောယုသေးစွာငါတို့သည်နာကြားကုန်အပ်နားထောင်ကြကုန်အပ်ဤသို့သဘောရှိသောတရားတော်ကိုမှ သင်ကောင်းသည်နာကောင်းသည်မှကောင်းသည်ဟူ၍မှတ်တင်ကြကုန်အံ့ဟူ၍သင်ချင်းသားတို့သည်သာသနာတော်အတွင်ရှိရေးကိုရှေးရှုပြုသဖြင့်လေ့လာကြိုးကုပ်အားထုတ်ကြရမည်ဟုဤအာနိမိသောသုတ်တံဒေသနာတော်မြတ်ကိုသာဝတိပြည့်အရဝယ်မြတ်စွာသောရဟန်းတို့ကိုအကြောင်းပြု၍သဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်ယခင်ဖျား